့စိတ်တက်မှုလည်းမရှိဘူး။စာသားကလည်းခြေပြားတစ်ခုလုံးနှိမ့်လို့ရတယ်။လင်းကြီးရင်အင်းမြကြီးလေးမျိုးကိုပေးတယ်လေ။ဒါလည်းစူးသိမ့်ချင်လို့ရှိရင်အသားရည်အတွက်ပူစရာမလိုတော့ဘူးနော်။လက်လုံးကကျတော့အခုပကံမျိုးတွေဇလန်တွေလည်းရိုက်ကူပြီးသွားပြီဆိုတော့အခုနောက်ဇလန်တွေအစ်စ်ကကျတော့အခုထည့်ရိုက်ဖြစ်ဖို့မရှိသေးဘူးဆိုတော့ညီမဒီရုပ်ရှင်ကားကြီးပြီးတော့ဗီဒီယိုတွေပြီးတော့ဟိုဒီ MGV လေးရိုက်ဖြစ်ဖို့ရှိရဲပြီးတော့ brand master ညီမလက်ခံထားရှိရဲဆိုတော့ဟောအဲ့ဒါတစ်ခုကလက်ခံမယ်နောက်တစ်ခုကကျတော့ပြောထားရှိရဲဆိုတော့အဲ့ဒါတေချာလို့ရှင်ပြိတ္တတွေကိုထပ်ပြီးတော့ပြောပါပါရှင်ဟောအများကြီးတွေ့ကြုံရရဲဥမောင်ရှက်လည်းပညာရည်အများကြီးရရဲဆိုတော့ဟိုဒီဇလန်တွေရိုက်အချိန်မှာတခြားညီမတို့အရင်ကဇလန်တွေရရန်ကုန်မှာရိုက်ရရအဲ့ဆိုတော့ညီမနေထွက်ရရဒါပကံမှာအကြာကြီးပဲအကြာဆုံးဇလန်တွဲပေါ့နော်ကြာပကံမှာနေမှာရရရဇလန်တွဲထဲမှာဆိုတော့ဟိုပျော်လဲပျော်လို့ဟိုတင်းမွားအပြင်းနဲ့ညီမတို့အလုံးလောက်တာဆိုတော့ပျော်ဖို့လည်းကောင်းတယ်အမှတ်တရအများကြီးလည်းကျန်ခဲ့တယ်ပြီးတော့ဒီဇလန်တွဲပေါ်မှာအယုံဆိုင်ပြီးတော့လုတ်တဲ့အတွက်ဒီဇလန်တွဲလေးကလည်းဒီပြတ်တဲ့အခါမှာပြိတက်ကြိုက်နှစ်တက်လိမ့်မယ်လို့ညီမထင်တယ်ဥမောင်ကိုရိုင်းကလည်းတကယ်စိတ်နစ်ပြီးတော့လုတ်ထားတဲ့ဇလန်တွဲဆိုတော့ကိုရိုင်းရိုက်တဲ့အခါမှာလည်းဒီဇလန်တွဲပေါ်မှာအရှိရရှင်ဟုတ်အဲဒီကားမှာကြာတော့ဟိုးအရင်တော့ကဒီမောင်ဆရာမောင်တင်းဆိုင်ရဲ့ပကံမျိုးသူဝတ္ထုတွေကကာရီတာပေါ့နော်မဆောလက်ရဲ့ပြီးတော့ခင်ဆုံးမှုရဲ့မဆောလက်ကတော့ပကံခစ်ကပကံခစ်ကကာရီတာပြီးတော့ခင်ဆုံးမှုကဒီခစ်ကာရီတာဆိုတော့ဟိုကာရီတာနှမျိုးလုံးကတော့ဟိုလူဝင်စားဆက်ပေါ့နော်ပြီးတော့ဒီအချစ်ဒရမာကပြီးတော့ကောင်မလေးကဒီအဓိကလေးကတော့အဓိကတော့ဟိုဒီအချစ်ပေါ့ပဲဟိုဟိုရိုက်ထားတဲ့ကားလေးပေါ့နော်ဟုတ်အဲ့ဒါမှာကာရီတာဟုတ်ကဲ့ဟုတ်ဟုတ်နှစ်မျိုးပါရှင့်ပကံခစ်နဲ့အခုခစ်နဲ့ဟုတ်တင်ဝါကျတော့ပကံခစ်ဆိုရင်ဒါပကံခစ်ဝတ်စုံနေညီမတို့ပြင်ဆင်နေဒီသပင်မိုင်းဇတုံးမိုင်းရလေတိချာလောက်ထားရဲ့ပြီးတော့ဟိုပြင်ဆင်ရဒီဘက်ခစ်ပေါ့ဒီဘက်ခစ်ကျတော့မြန်မာဝတ်စုံဆိုလို့ရှိရင်လည်းပကံနဲ့လိုက်တဲ့မြန်မာဝတ်စုံလေးဒီရိုးရိုးရှင်းရှင်းလေးနဲ့ပြီးတော့ဒီမြန်မာစံတဲ့ပုံစံလေးဝတ်ထားရဲ့ပြီးတော့ဟိုတခြားအများကြီးပြင်ဆင်စရာကျတော့ဒီမင်းသားရေဆိုလို့ရှိရင်တော့မင်းစည်းရေတင်ရတယ်ညီမတို့ပြကြတော့ဒီကားမှာပတ်အေးဝစ်စားပိုင်းရေပြီးတော့ဒီဇလန်းကိုတခြားကျင်းညာအောင်ဖတ်တယ်ဆိုတော့အများကြီးဟိုလိုအပ်တာကြီးကြတော့ဥမောင်ထပ်ပြီးတော့တင်ကြပေးရေဆိုတော့အကုန်လုံးကအဆင်ပြေပါတယ်ရှာကြတော့အခုအပြန်ရောက်တော့ပေါ့နော်ညီမတို့ဒီမွေးနေ့မှာတော့ဆုံပြဖို့ရှိရေပြိဋ္ဌတ်ကြီးကလည်းအခုအရေးဇလန်းတွေလည်းလာတော့မယ်ဆိုတော့အဲ့အတွက်လည်းပြိဋ္ဌတ်ကြီးကရင်ခုန်နေရေဆိုတော့ဟောအဲ့အမတ်တရားတော့ဟိုအမြဲပြိဋ္ဌတ်ကြီးကတခခုညီမတခုလောက်တော့မယ်ညီမဘက်မှာအမြဲနဲ့ရှိရောပြိဋ္ဌတ်ညီမပြိဋ္ဌတ်ကြီးအတွက်ကိုညီမအရန်ကျေးဇူးတင်ပါတယ်လို့ဟောအဲညီမပြိဋ္ဌတ်ကြီးပေါ့နော်ညီမအရန်ချစ်ပါတယ်လို့ပြီးတော့ we love တီပေါ့ we love တီအခုပို့ပို့ပြီးလိုက်များလာရေဆိုတော့ဟိုချစ်တဲ့သူများလာတော့ညီမအရန်ဝမ်းသာရဲအရန်နဲ့ပျော်ရဲဆိုတော့ဒီထပ်ပို့ပြီးလဲဟိုအနုပညာလုပ်ငန်းတွေလုပ်တဲ့အခါပို့ပြီးလဲအားရှိရဲဆိုတော့ညီမပြည့်တဲ့ညီမအရန်ချစ်ပြီးရန်ကျေးဇူးတင်ပါတယ်လို့ဟုတ်